อนุกัญญาลงโกเต็มมันลงเช่นนอร์มันลงพี่ตัวอะไรเทมาไอ้หายเลยไปโอ้กูใส่เทมาคอมฟอร์ตดีแบบพี่มันเหนียวกูนี่ทายเนี่ยปองจะเนี่ยปอนะงาจะมีเอจูซาบาโอ้ปอนะมันมีสวาลุตัวแรกบีออเทมละมองยันเลดี้เลยเลฟไลปอนะโอ้ไอ้ลุนี่เลยนี่ไลปอนะไอ้ลุยันนี่เนี่ยเอตีเนี่ยปอนะตัวอาไม่เอาปอไอ้ลุมีอามีอับยอแกไอ้เหี้ยอันนี้ตัวเราอย่างนี้เราอย่างมาที่ก้ามายิ้มป่าเราเปลี่ยนไรตัวสุดอันมีโอเดทิจงเกียบแต่บ้านเราที่หัวเชลูงูระทำไม่เล่มซานไอ้ไหนอันลูตามินี่เอาได้ไหมไปลูจ่าได้มาทุกส่วนพี่เปลี่ยนทั่วเขียละอันมีตัวตัวลีหัวเชลเขียบไอ้ตรงนั้นลูอันนี้เอาปอกว่าช่างเนี่ยคนนั้นเนี่ยเราดูจะไม่ชีโร่ที่เลยใส่ใหญ่แค่ไอ้ชีกูนี่โต้โรกูลูเมนูเนี่ยกูนี่โต้เข็มมาบ่เนาะกูเลิกแค่ด่าเรากูนี่โต้เนี่ยมีอาสงใช้พี่แค่ละเออนึกยังเราเก่าเลยนะลูเราโมกูว่าเราว่าแต่นารูปีซารูสวาเราอันนี้เนี่ยกูยังไม่มาด่าเราอันนี้ชีเนี่ยบ่เนาะนึกยังแต่ว่าอันพี่เนี่ยไอ้ลมโยรอใส่กูรอไม่ชีรอกูยัง professional life การดีซีบายแบบกูไปตัวมาบ่แต่แม้ว่าแต่น้าเราไม่เปล่าเปล่าไอ้ยาเราคันซ่าจะเดียวเราอันนี้เลยชีไปแต่คันที่เราเลยโอ้พี่มีอะไรเราชีไปแต่แม้ไอ้ยันนี่เราไอ้แบบกูเราไม่เล่นทาราด้วยทารามีเราไม่ชีรอดีซีบายโอ้แบบกูเอาเมียเอาลมไปตัวไม่ได้แม้แต่คันที่เขาขึ้นเต้นเขามีจงใจดามีชีเนาะลูกคนยามไม่สวยเนาะดิฉันมาลงเมื่อสุเลยลบยาเจนารีชีบาร์ก็ไลฟ์เซย์บาร์เราอลูมิโรมันลบพี่เรามันลบเราแล้วก็ไอ้แบบมาเราเย็นมาจวนจีบก็สกาเลนเน่เลยสกาพี่อ้อยมาจวนเนี่ยอนุปัญญาเตี้ยสาวนาเบกว่าวาดนาปาราพอเนาะซีบายเราก็ลบเลยดีได้ไหมตัวไหมดีลงเนี่ยไปแต่ก็ฟลอเรดี้ย้ายตาเราอลูสตอรี่เลยย้ายไปเราพันดีบัวพอเนาะอลูมิโรเลยใส่กุฏาลีเราชีเลยชิลันอ๋อสานี่บอกกูดีรูปแบบเนี้ยฟลอเรสซาร์วิสปอนเนาะไอ้ฮาลีตัวกูรอไซน์ลี่อุติชาลูกพี่รอไอ้มาไอ้กูไซน์ลี่ติชาลูกพี่ตัวไอ้มาฟลอเรสใหญ่ไปไอเดียลี่รอมีไอ้เส้นหน้าทาชีแต่ว่าเราดอกกูติชาแต่เราพี่เลยก็ลูกพี่เนี่ยพี่ปอนเนาะอากาศเทพบุเบลูรอละชีเอร์เราอมีไอ้พี่เดอตุ้มยาใหญ่ทาลีจีเดก้าอารมณ์อยู่เซลเลมเอจีจีโอตะชินเตียงสาวน่ะเวจีดามิโอลีดีฮาลีของอับลูลีเตียงสาวจินไลต์ดาวบอดีสักการีมาดิลูปงดามิโอลีงาเตียงสาวกุยยาเจอเอลมิโอสเต็กกูรอเย็นพี่ป่าเลยนี่เอลมิโอรอเต็กมิชิกัวมาย้ายดอกเนี่ยแมนลีเปเปียนลาเกราสุรอเสตัวยันนี่ประตูเนี่ยมาเต็กมิชิรอบอเนาะที่บ้านมารออามิอาซองดีกูยังเงี้ยเงี้ยจินนี่มีตาสุรีเนี่ยเป็นนี่รามิอาเลยอนุปัญญาบักการูเนี่ยเสตัวเปียนี่อารอเนเน่รอจ้าวบีหมออปองเตยเนี่ยอปองเตยเนี่ยอ่ะสว่าไอ้โหลမျိုးอนุปัญญาซะโหลตรงอ่ะกูอ่ะไอ้โหลမျိုးเต้ยบลูပြောมั้ยอณีเอ้ดิสกาเน่เด้ไอ้โหลမျိုးไม่เน่ได้ปุ๊บเนาะชูตติ้งตั๋วเลยสุเลยชูตติ้งย่างเองกูอ่ะกูอ่ะกูตีตันกูอ่ะกูเตี่ยวเต้นนี่บดุเน่มาสกาไม่ပြောเปียปุ๊บไอ้โหลမျိုးเล่รอชีไอ้รอยินนี่หมู่เนเน่เน่อ่ะบ่ไอ้โหลမျိုးไม่หรอกไอ้ตรงอ่ะတော့ဟိုอ่ะบ่จ้องแต่สิ่งเลยป่าเลยกูอ่ะลูจ้องตัดตาลูจ้องตัดตาโนโกกระเดะอ่ะเลยอปิญตั้วเลยตั้วทําไม่ชีไอ้มาอเมมีบ้านเนี่ยไปหนีอูล่ะตะเงินจีนปองตินแล้วตึ้งไม่ชีรอไอ้ลูฤอันตรายได้ยောက်ตั้วเองกูอ่ะเลยบลูเนียมันไม่ตีบาริပြောอ่ะมันไม่ตีไอ้ลูฤเนี่ยยินนี่พวกกูอ่ะบลูเนียมันไม่ตีรอไอ้ลูกูอ่ะกูเลยเว้ยไอ้ลูမျိုးตีแตนไอ้ลูမျိုးหนีผิดตาไปไอ้ลูမျိုးมานาจี้ตาမျိုးฉีเด้ใส่တော့ไม่ชีหรอกไอ้ลูမပြေဘူးမပြေဆိုတော့အနုပညာလုံးကိုတိတ်မလုံးချင်တော့မလုံးဖြစ်တော့တဲ့အထဲမှာအဲ့ဒီဟာတွေလည်းပါတယ်ဟိုကိုယ်စိတ်ထဲမှာ comfortable ဖြစ်မနေဘူးကိုယ်နေထိုင်တဲ့ပုံစံနဲ့ပေါ့နော်တကယ်အမေရဆိုရင်တော့မှားတယ်အများတယ်ငါသမီးရဲ့စူးစားပါဟိုပေါ့နော်မင်းသမီးဆိုတာအဲ့လိုတွက်လက်ပြီးတော့တည်မလားမောက်ရဲ့လဲတင်လဲလဲပလိုက်ပေါ့နော်ဟိုအဲ့လိုနေလဲနေပလိုက်ပေါ့နော်အဲ့လိုအရန်ကြီးအနေအေးတည်ငြိမ်နေရောပေါ့နော်သူအားမရဘူးပေါ့အဲ့လိုမျိုးအမေကပြောခဲ့တာရှိတယ်ဟုတ်အဲ့လိုမျိုးပါတယ်ပေါ့ဘာလို့လဲဆိုတော့တကူရှူတင်ရတယ်ဒါမှအဲ့လိုမင်းသားကိုသွားနှုတ်ဆက်ရမှာလို့စကားသွားပြောဒရိုက်တာနဲ့ရင်းနေအောင်ပေါ့နော်အဲ့လိုသွားပြောရမှာကိုကအဲ့လိုရှိန်လဲရှိန်နေကြောက်လဲကြောက်အဲ့လိုမျိုးတွေလည်းမလုတ်တတ်ဘူးပေါ့နော်အမေကပြောတယ်အဲ့လိုမျိုးမောက်ရဲ့လဲတင်လဲပါညာဟာဟိုတိရုပ်ဆောင်ကောင်းရင်ပြီးတာပဲပေါ့နော်အဲတမီးတိရုပ်ဆောင်နာကိုကြိုက်ရင်ခေါ်ရိုက်ကြမှာပဲပေါ့နော်ဒါအဲ့လိုမျိုးတွေလုတ်ဖို့မလိုအပ်ဘူးလို့ကိုကအဲ့လိုမျိုးတွေးတာပေါ့ဒါမဲ့လို့ဟိုပေါ့ဟိုလူမှုဆက်ဆံရေးကောင်းဖို့တော့လိုအပ်ပါတယ်မင်းသမီးတယောက်လုပ်မယ်ဆိုမှတော့အဲ့လိုတော်တော်လက်လက်ရှိရမယ်ထက်ထက်မြင့်မြင့်ရှိရမယ်ဘယ်သူကတွေ့အဲကိုကအဲ့လိုဖော်ဖော်ရည်လေးနဲ့အဲ့လိုလေးနေတတ်ရင်တော့
ปูพี่รอก้าวหน้าบ่เออไอ้ลูกไอ้ลูกลงไม่สวยเนาะไอ้ลูกนี่แต่มาไปปูอิ่มเปิมายังนี่กูก็ตีแต่นี่เอ๊ะๆซิซิไอ้ลูกนี่ล้วนเองเนาะดิอลุงเนี่ยใต้อิ่มไม่ปีบ่จ่มแก้ยาเลยจ่มแก้ยาเลยโซตลอดมาบ่ะตะคาซอย้ายกวยหมอยောက်ปีมาโกโปรดิวเซอร์จ่ายได้ปอเนาะโปรดิวเซอร์โกขอเลยแม้ย้ายกวยหมอยောက်ปีมาโกอ่ะไรเตอร์เนี่ยสะสั่นอีอเส้นไม่ปีอ่ะอเส้นไม่ปีอ่ะสอโกก็ยောက်กระยะโกโอเคตะมี้ยောက်ป่าพี่ปอโกก็เดี๋ยวไปเปลาะพี่โกอคันไม่ยောက်ไม่ชินโกอ่ะอเปียไม่ถั่วต่อบุดุนามาตั๋วไปไอ้รู้สึกาเปลาะเนี่ยไม่อ่ะนี่ตัวละยောက်ญณีละยောက်มาดีก้ามายี้ไม่ป่าတော့โหเปลี่ยนไล่ต่อสอไอ้မျိုးโหดิที่จုံแก้อ่ะปูเลยอ๋ออย่างนี้เสร็จเลยป่ะเนาะอย่างนี้เสร็จเลยตัวไอ้โหลမျိုးยောက်ปีมาโหลูฤอารมณ์ส่งပြီးတော့ย้ายกวินซ่าแต่ပြီးဆိုมาแม่ๆอ่ะโกนีโดเนี่ยแมสุปันทราเนี่ยป่าเลยป่ะเนาะไอ้กามาไอ้โหลမျိုးเอ๊ะย้ายกวินซ่าတော့มั้ยဆိုมาลูฤอารมณ์ส่งပြီးဆိုมาตัวโกขอပြီးတော့บาลาหลุดตาเลยป่ะเนาะดีกามาโหนี่ไม่ป่าอูซอโอ้โกฟ้องเปียวပြီးตาตะมี้ลาနေပြီးชูติงเบเนียมาแล้วบาญาแล้วอกเมပြီးตาตู้ไรเตอร์เมပြီးมากูก็ตั๊วเกยตาไอ้ยောက်แต่เฉิงจ้ามาไอ้โหลမျိုးကိုပုံစံကိုကြည့်ပြောသူ့ကိုပေါ့နော်ဟိုအဖတ်မလုပ်ဘူးထင်လို့လားဘလို့လဲတော့မသိဘူးအဲ့လိုမျိုးလုပ်ခဲ့အဲ့လိုတပတ်လောက်တည်ဟိုရှက်လို့ငိုတာထမင်းလည်းမစားနိုင်အိမ်နိုင်အဲ့လိုတာမီနေရောဒီတိုင်းပဲအဲ့လူကြားထဲမှာအထုပ်ဆွဲပြီးတော့ပြန်ထွက်ခဲ့ရတာအဲ့လိုမျိုးတော်တော်လေးဟိုရှက်ခဲ့တယ်ပေါ့အဲ့တုန်းကတော့အဲ့လိုမျိုးအခုနောက်ပိုင်းနေမှာတော့ပြန်ဆုံလာရှိတယ်အဲပြန်ဆုံတော့လေသူကတော့အေးဆေးပါပဲဒီတိုင်းမသိကိုကလည်းအဲ့လိုမျိုးစိတ်ထဲမှာတော့အမတ်တေးတော့အဲ့လိုမျိုးတော့မထားပါဘူးအဲ့လိုမျိုးလည်းမရှိအခုနောက်ပိုင်းပြန်ဆုံတဲ့အခါကျတော့အမ်ဘောဘောယူအမ်တမီမိုက်လာရဲပတ်ဖြစ်တယ်ညာဖြစ်တယ်ပေါ့အဲ့လိုမျိုးကိုကလည်းအဲ့တော့ဒီတိုင်းပဲပြန်ဆက်ဆံလိုက်တာပေါ့ဟုတ်ဟုတ်အောင်မြင်တဲ့ဒရိုက်တာနာမည်ကြီးဒရိုက်တာတယောက်ပါဟုတ်အားလုံးနဲ့အဆင်ပြေဖို့လိုတယ်ပေါ့အဓိကအမှုပညာတော့မဟုတ်ကို့မှာဘလောက်အရေးချင်းတွေပဲရှိရှိနံပါတ်1လိုအပ်တာအခွင့်အရေးပေါ့နော်အခွင့်အရေးရမှကိုကဒါတွေကိုလုတ်ပြခွင့်ရမှကို့အရေးချင်းတွေကိုထုတ်ပြခွင့်ရမှနေရပေးတဲ့သူရှိမှပေါ့နော်အခွင့်အရေးပေးတဲ့သူရှိမှဆိုတော့အမှန်တိုင်းပြောရင်တော့ဒီအမှုပညာလောကမှာအဲ့လိုနေရာပြီးမဲ့သူရှိဖို့အခွင့်အရေးရဖို့လူတွေကပိုစူးစမ်းကြရတယ်အဲ့ဒါပြီးမှနောက်တစ်ဆင့်ကိုကလုတ်ပြခွင့်ရတာပေါ့နော်အမဆိုရင်တော်တော်များများအဲ့လိုမျိုးကြုံခဲ့ရတာတွေအများကြီးရှိတယ်အဲ့ဒါတစ်ခါကျစိတ်တက်ကြတာတွေလည်းရှိပါတယ်စိတ်တက်ကြတယ်ဒါပေမဲ့လုတ်ချင်တော့ဘူးသိရမလားတရုတ်ဆောင်ကောင်းဖို့မဟုတ်ဘဲနဲ့ပေါ့နော်တရုတ်ဆောင်ကောင်းမှမဟုတ်ဘဲနဲ့ဒီလိုတွေလုံးမှငါမင်းသမီးဖြစ်ရမှာအောင်မြင်မှာဆိုရင်တော့ငါမလုတ်တော့ဘူးပေါ့ဒီလိုပုံစံလေးနဲ့ပဲငါပုံစံနဲ့ပဲငါယုံကြည်မှုအတိုင်းပဲဆက်သွားကြည့်မယ်အစွမ်းကုန်တော့ကိုစူးစမ်းကြည့်မယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုအဲ့လိုပြောင်းလဲပြီးမှလောရမရာမျိုးဆိုရင်တော့ဟိုဒီလမ်းကြောင်းကိုမရွေးချယ်တော့ဘူးပေါ့နော်ကိုနဲ့အဆင်ပြေမယ်တခြားလမ်းကြောင်းတစ်ခုရွေးမယ်ဆိုပြီးတော့အစွမ်းကုန်ထိတော့အဲ့လိုမျိုးဟိုအနေခံဒုက္ခတွေခံအဲ့လိုမျိုးတွေလောက်ခံပြီးတော့ကျိုးတော့စူးစမ်းခဲ့ဒါပေမဲ့နောက်ဆုံးချိန်မှာတော့စီးပွားရေးကိုပဲတွားတော့မယ်လို့ဆုံးဖြတ်လိုက်တာပေါ့ဟုတ်အဲ့လိုမျိုးတော့မကြုံခဲ့ရဘူးပေါ့ဒါပေမဲ့ကိုကတော့အဲ့လိုမျိုးရအရင်ကြောက်ခဲ့ရတော့ရှိရဲ့ငေါ့အမြန်ပေါ့နော်အဲဘသူအမြန်ပေါ့နော်ဟိုဟာဒရိုက်တာပဲပြင်မင်းသားပဲအဲ့လိုမျိုးလေလာပြောမှလာပေါ့နော်အဲ့လိုမျိုးတွေကိုအရင်တွေးကြားဘူးထားတော့လေအဲ့လိုမျိုးတွေအရင်တွေးကြောက်ခဲ့ရတော့ရှိအဲ့အကြောင်းမို့လို့လေတကူဆိုရင်အပြင်မထွက်ဘူးရိုက်ကွင်းထဲမှာဆိုကုန်နေကြောင်ထဲမှာကုန်နေအဲ့လိုဟိုမင်းသားရရှိလဲမသွားဘူးဒရိုက်တာရရှိလဲမသွားဘူးအဲ့လိုမျိုးနေခဲ့ရရှိအဲ့လိုမျိုးတွေတော့မဖြစ်ခဲ့ဘူးဆိုတာကိုကလည်းအဲ့လိုမျိုးအရန်တီးတန့်လေးအဲ့လိုမျိုးဖုန်းတွေပါလေဆိုလဲမကဲမပြောဘူးပေါ့နော်အဲ့လိုမျိုးတွေဇွတ်ဆက်လာတယ်အဲ့လိုမျိုးကိုအဲ့လိုမျိုးထင်နေဆိုငါနောက်ကဒီကဒီမင်းသားနဲ့ဒီထိုက်တာနဲ့ဆိုငါမရိုက်တော့ဘူးเนาะမရိုက်ရလဲဘာမှမဖြစ်ဘူးမပြက်လဲပြက်စီတော့မကင်တော့ဆိုအဲ့လိုလုံးလိုက်တာရှိတယ်ဟုတ်အဲအဲ့လိုပေါ့နော်ဒါကတော့ကိုရဲ့ယုံကြည်ချက်ပေါ့နော်ဟိုအဲ့လိုလုံးမအောင်မြင်မယ်လို့လည်းပြောတာတော့မဟုတ်ဘူးပေါ့တော့ကန်တရားတွေနဲ့လည်းအများကြီးဆိုင်ပါတယ်အဲနောက်ကဟိုပံ့ပိုးပေးမဲ့သူတွေ supporting အတိုင်းဝိုင်းကောင်းရင်လည်းဟိုအဆင်ပြေတယ်ပေါ့နော်မရှိအရန်ကြီးကိုမှပံ့ပိုးမဲ့အင်အားမရှိဘူးဆိုရင်တော့အများကြီးပေးဆက်ရမှာပေါ့နော်ဒီအောင်မြင်မှုကဟိုပေးဆက်မှုကြီးတယ်လို့ပြောရမှာပေါ့နော်ဒါပေမဲ့ဟိုပေးဆက်တိုင်းလည်းအောင်မြင်မှာလားလို့တော့တတိချတော့ပြောလို့မရဘူးပေါ့နော်ဒါကတော့စွန့်စားမှုတစ်ခုပဲဆိုအမအနေနဲ့ဆိုရင်တော့မလုံနိုင်ဘူးပေါ့ရုပ်ရှင်ရရှင်ရှုပ်တယ်ဆိုတော့ဟုတ်လားအဲနည်းနည်းလေးတော့ဟိုစီးပွားရေးလောကစီးပွားရေးလောကတဲ့အခက်အခဲကတစ်မျိုးအဲအနုပညာလောကမှာကြုံရတဲ့အခက်အခဲကတော့တစ်မျိုးမတူဘူးပေါ့နော်နေရာတိုင်းမှာတော့အခက်အခဲပြဿနာဒါပေမဲ့စီးပွားရေးရဲ့အခက်အခဲတွေတော့ကိုကကြော်လွားနိုင်တယ်ကြော်ဖြတ်နိုင်တယ်အဲ့အနုပညာလောကမှာကိုကြုံတဲ့အခက်ခဲကြီးကတော့အဲ့အခက်ခဲတော့ကိုမကြော်လွားနိုင်ခဲ့ဘူးပေါ့အဲ့လိုမျိုးဟိုအားလုံးနဲ့အဆင်ပြေမှဘလို့နေမှရမယ်အဲ့လိုမျိုး
นีนีราไม่รู้กว่ามันนีได้ด่าบ่ไอ้อะไรอยู่กว่ามันเบียนายมันเล่าหน่ายบ่หรือไม่